အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ကဘာမြကြီးရဲ့ဆွဲအားအလုံးလောက်တဲ့နေရာတွေအကြောင်းကိုဗဟုသုတအနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ကျွန်တော်ဒီအကြောင်းအရာကိုပြောပြခြင်းကျွန်တော်တို့ရန်ကုန်တိုင်း YouTube Channel ကို Subscribe လုပ်ပေးသွားကြပါအောင်ခင်ဗျာနံပါတ်1ဖြောင်းပြန်ရေဒီကွန်ဒီထူးဆန်းတဲ့မြင်ကွင်းကိုကြည့်လိုက်ပါရေဒီကွန်ကတကယ်ကိုပဲစန့်ကျင်ဘက်စီစဉ်နေတာပါဒီလိုတမူထူးခြားတဲ့သဘောတရားကြီးကိုတော့ချီလီနိုင်ငံမှာကျွန်တော်တို့မြင်တွေ့နိုင်ပါတယ်တကယ်တော့ဒါဟာမှော်ပညာတော့မဟုတ်ပါဘူးဒီတမူထူးခြားတဲ့ရေဒီကွန်ဟာယူပတ်ပေတာ theory တွေအကုန်လုံးကိုစန့်ကျင်နေပြီးလက်တွေ့ကြတဲ့ဖြည့်ချင်းချက်လည်းရှိနေပါတယ်အဲ့ဒါကတော့အဆိုပါနေရာမှာရေရဲ့စီစဉ်မှုကိုပြောင်းပြန်ဖြစ်စေတဲ့တိတ်ကိုအကောင်လုံးနဲ့လေးရှိနေတာကြောင့်ပဲဖြစ်ပါတယ်ဒါကြောင့်လည်းဒီရေဒီကွန်ဟာအောက်ကနေအပေါ်ကိုပြောင်းပြန်စီးနေရခြင်းပဲဖြစ်ပါတယ်ဒါပေမဲ့လည်းအဲ့လိုပုံစံရေဒီကွန်တွေက VKVK ရေဒီကွန်တခုတည်းရှိတာမဟုတ်ပါဘူးလွန်ခဲ့တဲ့နှစ်တွေမှာလည်းဩစတြေးလျနဲ့အိန္ဒိယမှာအလားတူရေဒီကွန်တွေတွေ့ခဲ့ရတယ်လို့သုတေသနပညာရှင်တွေကပြောကြားထားပါတယ်ခင်ဗျာနံပါတ်2စန္တာကရူးမှထူးဆန်းသောနေရာဒီထူးဆန်းတဲ့နေရာကို1939ခုနှစ်မှာတီထွင်သူဂျော့စ်ဘရီဇာကရှာဖွေတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ဒီနေ့မှာတော့သူဟာလမ်းလျှောက်ထွက်နေရင်းဝဝဝဖြစ်လာပြီးသူနဲ့အတူယူလာတဲ့တန်လက်အင်မြောင်ရဲ့မြားတံကအရှင်ပြင်းပြင်းနဲ့လုံးဝမရက်တံပဲလဲနေတာကိုသူဟာသတိထားမိခဲ့ပါတယ်။တိရမညာရှင်တွေဟာအဆူပါနေမျိုးကိုအလွန်စိတ်ဝင်စားသွားခဲ့ပြီးတန်လက်အင်မြောင်အရှင်ပြင်းပြင်းနဲ့လုံးဝလဲနေတဲ့နေရာကိုဝယ်ယူဖို့ဆုံးဖြတ်လိုက်ကြပါတယ်။နောက်တော့မှသူတို့ဟာအဲ့ဒီနေရာမှာအိတ်ကလုံးဆောက်ခဲ့ပြီးလူတွေကိုအဲ့ဒီမှာဘာတွေထူးဆန်းနေလဲဆိုတော့ကိုသိရဖို့အတွက်အလေလာဖို့ဖိတ်ခေါ်ခဲ့ပါတယ်။အဆိုပါနေရာမှာဆိုရင်တော့လာရောက်လေပတ်သူတွေဟာဘယ်လိုတောင်းဒီဂရီမျိုးကပဲဖြစ်ဖြစ်ဝေးနိုင်ကြပါတယ်။အဲ့မှာဆိုရင်တော့ရေဟာလည်းအမြဲတမ်းအပေါ်ကိုစီးစင်းနေပြီးဘောလုံးတစ်လုံးကိုပြစ်လိုက်ရင်လည်းပြောင်းပြန်လှိမ့်သွားတတ်ပါတယ်။ချို့တွေကတော့အဆိုပါအင်းအောင်မှာကဘာမြေကြီးရဲ့ဆွဲအားနဲ့ပတ်သက်ပြီးထူးဆန်းတာတွေရှိနေလိမ့်မယ်လို့ယုံကြည်နေကြပါတယ်။ဒါပေမဲ့အခုထက်တီတော့ဘဒူးမှအတိတ်ကြာဒါဟာဘာကြောင့်ဖြစ်နေရလဲဆိုတော့ကိုအပြေမပေးနိုင်သေးပါဘူးခင်ဗျာနံပါတ်3 Aragastown Aragastown ဟာတူရကီနယ်စပ်မှာ30ကီလိုမီတာကွာဝေးတဲ့အာမေးနီးယားအနောက်ပိုင်းမှာတည်ရှိနေပါတယ်ထောင်ပေါင်းများစွာသောခီးသွားတွေဟာအဆိုပါနေရာကိုလာပြီးထူးဆန်းတဲ့သဘောအလွန်ဖြစ်ရက်တွေကိုလာရောက်ကြည့်ရှုကြပါတယ်။သူတို့ဟာကားကိုတောင်ကြီးမှာရပ်ပြီးတော့ကားပေါ်ကနေဆင်းကာသူတို့ကဘလို့ထူးဆန်းစွာအလိုလိုရွေ့နေလဲဆိုတော့ကိုစောင့်ကြည့်ရှုစားကြပါတယ်။ဒါပြင်အဲ့ဒီနေရာမှာရှိနေတဲ့မြင်ဟာလည်းအောက်ကနေပေါ်ကိုစီးစင်းနေပါသေးတယ်။တောင်တက်တဲ့အခါမှာလည်းအတက်ကပိုလွယ်ပြီးအဆင်းကခက်ခဲတယ်လို့လည်းသိရပါတယ်။ဒီနေရာမှာလည်းကဘာမြေကြီးရဲ့ဆွဲအားကတကယ်ကိုထူးဆန်းစွာနဲ့ပဲအလုံးမလုံးပါဘူးခင်ဗျာ။အကြောင်းရင်းကိုတော့သိပ္ပံပညာရှင်တွေလည်းယခုထက်တိရှာဖွေနေစေလို့သိရပါတယ်ခင်ဗျာ။နံပါတ်၄ကနေဒါနိုင်ငံမှတန်လိုက်တောင်ကနေဒါနိုင်ငံ New Brunswick ပြည်နယ်မှာအရန်ကိုထူးဆန်းတဲ့အရာတွေဖြစ်ပေါ်နေတဲ့တောင်တောင်ရှိပါတယ်။အဆိုပါတောင်မှာဆိုရင်တော့ကဘာမြေကြီးရဲ့ဆွဲအားကတကယ်ကိုအလုံးမလုံးပါဘူး။တောင်ရဲ့လမ်းဘော်ကိုတက်လာတဲ့ကားတွေအလုံးရုတ်တရက်ကြီးအပေါ်ကိုလှိမ့်ကုန်ပါတယ်။တချို့ကတော့ဒါမကောင်းဆိုးဖားရှိနေလဲဆိုပြီးတော့အမျိုးမျိုးပြောဆိုကြပါတယ်။ဒါပေမဲ့လည်းဒီနေရာရဲ့ထူးခြားချက်နဲ့ပတ်သက်ပြီးဘယ်သူမှဘာမှဝေဝေဝဝနဲ့တည်တည်ချာချာမသိကြပါဘူးခင်ဗျာ။နံပါတ်5 Povarigata ဒီနေရာကတော့အမေရိကန်အရှေ့ပိုင်းဒေသတွေရဲ့ခီးသွားတွေကိုဆွဲဆောင်နိုင်တဲ့နေရာတစ်နေရာပဲဖြစ်ပါတယ်။ဒီရေကာတာရဲ့ရေစားနဲ့ပါဝါကတော့တကယ်ကိုအမခံပါပဲ။ဒါပေမဲ့အဲ့ဒီနေရာမှာဘာမြေကြီးရဲ့ဆွဲငင်အားကတော့လုံးဝကိုမတက်ရပါဘူး။တကယ်လို့တင်လားအဲ့ဒီနေရာကိုရောက်ခဲ့မယ်ဆိုရင်တော့စမ်းသပ်မှုတစ်ခုလောက်တော့လုပ်ခဲ့ဖို့လိုပါလိမ့်မယ်။ရေကာတာရဲ့ထိတ်ဆုံးနေရာမှာမတက်ရပြီးရေဘူးတွေကရေကိုအောက်ကိုတွန်ကြည့်ပါ။အဲ့ဒီမှာအရန်ကိုအံ့ဩသင့်စရာတွေ့ရှိရမှာပဲဖြစ်ပါတယ်။တွန်လိုက်တဲ့ရေကအောက်ကိုမဆင်းပဲအပေါ်ကိုတက်လာတာကိုထူးဆန်းအံ့ဩစွာပဲတွေ့မြင်ရမှာဖြစ်ပါတယ်။
တပည့်မညာရှင်တွေကတော့ဒါဒီရေကတာကြီးတိဆောက်မှုမှာဖြစ်ခဲ့တဲ့အမှားရင်းကြောင့်ဒီအဖြစ်နဲ့ဖြစ်ပေါ်လာတာကြောင့်ဒီလိုမျိုးဖြစ်ရတာလို့ပြောဆိုနေကြပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့ကဘာမြေကြီးရဲ့ဆွဲအားလုံးမလုံးတဲ့နေရာတွေအကြောင်းကိုအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့ထင်မြင်ချက်တွေနဲ့ကြားသိထားတဲ့ဘူးတူတာတွေရှိလို့ရှင်လဲ comment မှာပါဝင်ဆွေးနွေးပြီးတော့မှတ်ပေးသွားကြပါအောင်ခင်ဗျာ။ကျွန်တော်ရန်ကုန်တိုင်း page ကနေ့စဉ်နေ့တိုင်းထူးထူးခြားခြား video တွေအများနဲ့တင်ဆက်နေတာကြောင့်ကျွန်တော်ရန်ကုန်တိုင်း page ကို live server လုပ်ထားပြီးစောင့်ကြည့်ထားလို့ရပါတယ်။နေ့စဉ်နေ့တိုင်း YouTube ပေါ်မှာအများပြတ် video တွေစောင့်ကြည့်နိုင်မှုတော်တော်ကျွန်တော်ရန်ကုန်တိုင်း YouTube channel ကို subscribe လုပ်ပြီးတော့စောင့်ကြည့်ထားလို့ရပါတယ်။အားလုံးကိုကျေးဇူးတင်ရှိနေပါတယ်ခင်ဗျာ။